ားလုံးမင်္ဂလာပါ UK Master ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါရစေ။ကျွန်တော်တို့ကြာပေးနေမှာတော့ England Premier League ရဲ့ဒါပွဲစဉ်38မတိုင်မီတချို့ပွဲချန်တွေရဲ့နောက်ဆုံးပွဲကံရတယ်။ဆိုတော့ပွဲစဉ်38ကလာမယ့်မေလ22ရက်နေ့ Super Sunday မှာ10ပွဲလုံးကိုတပြိုင်နက်ကံမယ်။ UK မှာဆိုရင်ညနေ4နာရီမြန်မာစံတော်ချိန်ည9နာရီခွဲမှာကံမယ်။ဒါပေမဲ့ပွဲစဉ်30ခေါ်ပြီးထားတဲ့အသင်းတွေရှိပေမဲ့ချို့အသင်းတွေက36ပွဲရှိတဲ့အခါမှာလက်ကျန်3ပွဲကျန်သေးတယ်။အဲ3ပွဲကတော့တန်းစစ်ဆုံးကအသင်းတွေရဲ့အဆုံးဖြတ်ပွဲအပါဝင်တကယ်ကိုကြည့်ကောင်းမဲ့ပွဲပါတယ်။တပွဲကတော့ Everton နဲ့ Crystal Palace ဖြစ်တယ်။နောက်တစ်ပွဲကတော့ Aston Villa နဲ့ Burnley ဖြစ်ပြီးတော့ Chelsea နဲ့ Leicester City ပေါ့။ဆိုတော့ဒီနေရာမှာတန်းစစ်ဆုံးတွေကအသင်း3သင်းတွေကနေ Leeds United ရဲ့ Burnley ရဲ့ Everton ရဲ့3သင်းပေါ့။ဟိုတပွဲက Leeds က Pascal Scott ရဲ့နောက်ကျခေါင်းတိုက်ကူကLeeds ကိုတပွဲပိုကစားပေမဲ့တန်းစစ်ဆုံးကနေတမတ်အကွာထွက်လာခဲ့လေ။ Burnley ကတော့သူတို့ရှုံးပွဲတွေ့သွားတဲ့အတွက်သူတို့အနေနဲ့လက်ကျန်နှစ်ပွဲပေါ့။သူတို့က Newcastle ကိုနောက်ဆုံးအိမ်ကွင်းပွဲနဲ့ဒီပွဲကတော့သူတို့အတွက်အဝေးကွင်းကံရမယ်။ Leeds ကသူတို့ရဲ့နောက်ဆုံးပွဲက Brentford ကိုအဝေးကွင်းကံရပြီးတော့ Everton က Crystal Palace ကိုအိမ်ကွင်းနဲ့နောက်ဆုံးပွဲကို Arsenal ကိုမှကံရမယ်။ဆိုတော့ Everton အတွက်ကဒီနေ့ပွဲမှာနိုင်ရင်တန်းစစ်ဆုံးကလွတ်မယ်သူတို့ကတန်းစစ်ဆုံးကလွတ်ဖို့အတွက် chance ကနှစ်ချိန်ပြပြီးခဲ့တဲ့အိမ်ကွင်းပွဲမှာ Brentford နဲ့ကန်ရတယ်ဥဆောင်ကိုလည်းရပြီးမှမထစ်ပတ်ပဲနဲ့နောက်ခံသူတယောက်ထုတ်ခံရတယ်အဲ့ကစားလို့ Brentford ကပြန်ချီတယ်နောက်သူတို့ပြန်သွင်းပြီးတော့မှသူတို့နောက်ထပ်တစ်ခါဂိုးတွေပြန်ပေးရပြီးတော့မှ Rondon မှာထပ်ထုတ်ခံရပြီးတော့ Everton ရှုံးသွားတယ်ဆိုတော့ Everton ကအဲ့မှာတည်းကတန်းစစ်ဆုံးကလွတ်ရမယ် chance ပျောက်သွားတယ်ဆိုတော့ဒီချိန်ကသူတို့အကောင်းဆုံးအခွင့်အရေးလက်တော့မှာ Everton နဲ့ Burnley ကြားမှာစုစုပေါင်းရမှတ်ကနှစ်မှတ်กว่าတယ်တကယ်လို့ဒီပွဲကိုတော့သူတို့နိုင်မယ်ဆိုရင်သူတို့ဘက်ကလွတ်သွားနိုင်မယ်အခြေအနေမျိုးရှိတယ်။လက်ရှိအခြေအနေအရ Premier League မှာ Everton ရဲ့အလက်ရှိက36မှတ်ရှိတယ်။ Burnley က34မှတ်ဒါပေမဲ့လည်း Burnley ကလည်းသူတို့ကအဝေးကွင်း Villa နဲ့ကန်တော့ Villa ပွဲကို Burnley ရှုံးပြီး Everton နိုင်သွားရင် Everton ကလွတ်ပြီ။ဒီနေရာမှာ Everton အတွက်ကလည်း Good Defend က Burnley နဲ့ကသူတို့ကနှစ်ဂိုးပူပြီးထားရတယ်။ဆိုတော့ Everton နေနဲ့ဒါအရေးပါလို့ Burnley ကလည်းဒီပွဲနိုင်လိုက်ရင်သူတို့တော်တော်လေးအခြေအနေကောင်းမယ်။ဘာလို့လဲဆိုတော့သူတို့က Leeds နဲ့ Good Defend တာတော့နောက်ဆုံးပွဲ Newcastle ကိုတီးကြုံနဲ့သူတို့အခြေအနေကောင်းနိုင်တဲ့အခွင့်အရေးမျိုးရှိမယ်။ဆိုတော့ပွဲတွေကတကယ်ကိုကြည်ကောင်းတဲ့ပွဲဖြစ်တယ်။လက်ရှိအခြေအနေက Everton က Crystal Palace နဲ့ကန်ရမယ်။ Patrick Vieira ရဲ့အသင်းကအမှန်တိုင်းပြောရင်ကစားရခက်လွန်တယ်။ Everton ကအခုနောက်ပိုင်းကစားရပွဲတွေကိုကြည်လိုက်လမ်းပတ်တင်ကတော်တော်လေးကောင်းနေဒါပေမဲ့ discipline ပိုင်းမှာအားနေတယ်မလို့လားအပယ်နဲ့လူထုတ်ခံရတယ်ဦးပြပြလေးမှာဆိုရင် Everton ကလူထုတ်ခံရအများဆုံးအသင်းပဲ Arsenal တက်ကူပူများတယ်လက်ရှိမှာ Arsenal နဲ့သူတို့နှစ်သင်းတူတူဖြစ်ပြီးတော့မှဟိုတနေ့က2ယောက်ထုတ်ခံရလို့သူတို့ကပူပြီးတော့ထိတ်ဆုံးပြန်ရောက်လာတယ်ဒါပေမဲ့ Everton အသင်းအနေနဲ့တမ်းမစင်ချင်ဘူးဆိုရင်ဒီပွဲကတေချာပေါက်လူတယ်ဘာလို့ဆိုတော့နောက်ဆုံးပွဲက Arsenal ကလေ Norwich City နဲ့ Spurs ပွဲအခြေအနေကိုကြည့်ပြီးတော့မှသူတို့ဘက်ကအင်ကွက်မှာကန်ရမယ်ဆိုတော့သူတို့ဘက်ကဘလို့ပဲဖြစ်ဖြစ်သူ့လုံးရမယ်အခြေအနေမျိုးရှိတယ်ဆိုတော့ Everton အနေနဲ့တန်းစင်းစုံတွေကလွတ်ချင်တယ်ဆိုဒီပွဲကမဖြစ်မနေနိုင်ယူရဖို့ရှိတယ်နောက်ဆုံးပွဲကိုမျောလင့်တာတဲ့ဒီပွဲမှာလည်းသူတို့ job done ဖြစ်ဖို့လိုတယ်ဆိုတော့အိမ်ကွက်မှာလည်းကစားရမယ်ကစားရမှာက Crystal Palace ဖြစ်တော့ပြီးခဲ့တဲ့ခေါက် Burnley လိုမျိုးကစားရခက်တယ်ဘာလို့လဲဆိုတော့ Palace ကဘယ်ပွဲပဲဖြစ်ဖြစ်လုံးဝမလျှော့ဘဲလို့ကစားပုံကောင်းတယ်အထူးဖြင့် Zaha ရှိတယ် Aziz ရှိတယ် Mateta ရှိမယ် Lee Seo ရှိမယ်တကယ်ကို PC တိုက်စစ်မှုတွေအများကြီးပါတယ် Everton အသစ်မှာတော့ Richarlison Go မျိုးနေတယ်လို့ဟိုတနေ့ကဆို Dominic Calvert-Lewin လည်း Go ရထားတယ်ဆိုတော့တိုက်စစ်ပိုင်းကတော့ Everton okay ပဲခံစစ်မှာ Yerry Mina တန်ရပြန်ရထားတယ်ကူလို့စပါစန်တာဘတ်တွေကလည်းပွဲပယ်ခံထားရတဲ့အခြေအနေအရ Everton တို့ကနည်းနည်း struggle ဖြစ်မယ် front line ဘက်အနေနဲ့တမ်းမစင်းချင်ဘူးဆိုဒီပွဲဟာမဖြစ်မနေနိုင်အောင်ကံရဖို့ရှိတယ်အဲ့ပွဲကတော့ UK မှာည9:45မြန်မာစံတော်ချိန်နနက် 10:35 ပြီးတော့မှ Aston Villa နဲ့ Burnley ပေါ့ဒီပွဲမတိုင်မီသတင်းစာရှင်းလင်းပွဲမှာ Steven Gerrard ကဘာပြောလဲဆိုသူ့အသင်းကတန်းစင်းစုံကဒီဆုံးဖြတ်မှုတွေ Champion League ဆုံးဖြတ်မှုတွေအားလုံးနဲ့ပေါဝင်ပတ်သက်မှုမရှိဘဲသူ့လို့ပြီးအနိုင်ရအောင်ကံသွားမယ်လို့ပဲဆိုတယ်ဆိုတော့ပြောချင်တာက Liverpool က Manchester City နဲ့ Title Race လုပ်ရဲ့အခါမှာ Aston Villa ရဲ့ favor ပေးမှုရ Aston Villa ကတခုခုလုံးပြမယ်ဆိုတဲ့သူလို့မေးခွန်းတွေတော်တော်များများကိုသူကညင်းထားတယ်။သူဟာ Aston Villa အသင်းဒီပြဖြစ်တဲ့အတွက်ကြောင့် Aston Villa ဘုံကိုပဲအာရုံစုဆိုင်နေတယ်။ဘယ်အသင်းတို့မှကစားပေးတာမဟုတ်သလိုဒီပွဲကသူ့အသင်းရဲ့အဆင့်တက်ရေးကိုပဲဦးတည်ကစားတဲ့ပွဲဖြစ်တယ်လို့ဆိုထားတယ်။ဆိုတော့ Villa က Burnley ကိုပထမအကြိုတုန်းကလည်း Burnley ကိုမှနိုင်ထားတယ်။သူပြင်အခုနောက်ပိုင်းမှာ Villa ခြေစွမ်းတော်တော်လေးကောင်းလာတယ်။
ต่หุ่นนี้ก็กระซาบุยาวิลาฮาตัวโตลีกูจิจิลิลกระซาในเนี่ยติดติดพิจิตรูตะเกกูมาโจเรติดติดพิจิตรอะคุณเอาไปมายาเล็บเปลี่ยนกองลาเรชีส่วนตีนี่เนี่ยได้สิบไปงานเลยอากูยาเรนิทามิชีเดอะส่วนวิลาติงก็เลชินิทายาได้สิบไปมาแดนนี่อินเซออลิวิกินตัวโตลีชีส่วนแทกกูตัวนี้เดอะเช็คการบันลีเอพิจิตรนะบุแล้วบันลีเอพิจิตรนะก็ได้สิบไปมากูยาบุยงกันละหุ่นนี้ก็ส่วนโคนีรูบารูอะไปคุณยี่เรย่าละนาวแอชลีย์บันอะไปกันคุณย่าละได้ที่ตัวละสเปนเนี่ยบัวมาตัวแต่ไม่ย่าในเมคุณยี่ชิบเมกูด้วยมันตีจามูจาวตัวดีบวยก็แอสโตรวิลาตัวแม่มาลูบิเมวิลาปัตมาจูกซาร้องกันเลยตัวตุลีกาวทาร์เป้วยอูดีบวยก็เลยวิลาแบบมาแกมเป้วยพี่โตเองกูมาเป็นตัวนายบวยจาบูจูซามาพี่เดบาลีบัตโตดูโอทายกันยามเป้วยพี่เดนอกบวยก็โดเชลซีเนี่ยเลสเซซิตี้บาเชลซีเนี่ยอาร์เซนอลเนี่ยนิวคาสเซิลโชว์บวยจาวเป้แชมเปี้ยนลีกวินวินก็ตีจาตัวบีแต่เชลซีเนี่ยเส้นตรงยาบูก็ดีบวยกูอเนกซงตัวตีแต่ไม่ลูเลยสเปนเนี่ยตัวจามาหนึ่งมากกว่าso engwe ma kan ya me da bi ne thru naw the tbuwe chan thi de la shi chin ni ya chelsea ni ne leicester ko tei pyatana ma shi bu khu naw pai ne ma chelsea ga leicester city ko a mye ne ata si ya de la shi chin ni ya cup final ma shong tha de twa chelsea ga ma ni cha de ma to to le ko saip pyat ni bi me chelsea ga lo ya thi a song tat ma kaung so a song tat pu pye ma be thomas tuchel ni ne a pyaung le de a mya chi lo me leicester ga lo khu naw pai ma taung shao ya lat de pyan kaung la de jamie vardy a pawin james madison lo a lung ko pyu ni bi me chelsea ye stamford bridge ma lo nai bu khat de so chelsea ni ne engwe ne ဖြစ်တဲ့အမှတ်ကတော့မလူပင်မဲ့ဒါအကောင်းဆုံးတုံ့ပြန်ကစားနိုင်ပွဲရှိတဲ့အတွက်ရလက်ကောင်းကိုရရှိလိမ့်မယ်လို့ထင်တယ်ဒါကတော့ UK မှာည8နာရီကျွန်တော်မြန်မာစံတော်ချိန်နနက်တနာရီခွဲပေါ်ဆိုတော့ဂျာဘေးနဲ့မှာ Everton နဲ့ Palace ကတန်းစင်းဆုံးပွဲပြီးတော့မှ Aston Villa နဲ့ Burnley ရဲ့တန်းစင်းဆုံးပွဲနဲ့ဒါ Chelsea နဲ့ Leicester ရဲ့တိတ်ပြီးတော့အားထုတ်မှုမရှိတဲ့ပွဲသုံးပွဲကမှဖြစ်တယ်ပိတ်သက်ဒီဘယ်သူနိုင်ကြမလဲဒါကိုယ့်ရဲ့အမြင်လေးတွေကိုကွန်မန့်မှာဝင်ရမှတ်ချက်ပေးကြပါလို့ကျေးဇူးတင်ပါတယ်အကြီးတော့ဘုံအောင်ရမြည်